ငယ်ချင်းနဲ့မှုတ်သွားစားရဲပြီးတော့အဲ့အတန်းအတွက်ပေါ့နော်အကောက်ကိုပြပေးရမှာသူတို့ဒီအကဒီအကတင်ပြီပြန်ကြည့်တဲ့အခါမှာဟုတ်တော့ဟုတ်တယ်အဲ့ကားစီးရရက်နေအောင်တော့သူကသူများကြွေတော့သူကမကြွေတော့သေးဘူးဒါပေမဲ့ तू ကလည်းဘာဖြစ်လို့ရက်နေလဲဆိုတော့ညီမလည်းတေချာတော့မသိဘူးပေါ့နော်အမေကတော့အမြန် supporting ပေးရပေါ့နော်ညီမကိုအဘာကကအရင်လှတယ်စစ်စစ်ကောင်းတယ်သူကအမြဲဝင်မှန်တယ်အဲ့လိုလေဟောမင်္ဂလာပါဟောညီမနာမည်ကဟင်မီပါရှင်အဲ့နေရာဘယ်လိုလဲဆိုတော့ဟိုဗာလဲတငငချင်းနဲ့ပေါ့နော်တငငချင်းနဲ့အပြင်မှာမှုတ်သွားစားတာအဲတငငချင်းနဲ့မှုတ်သွားစားရင်းနဲ့ညီမကလည်းအမျိုးတပတ်တစ်ခါအတန်းလောက်တာပေါ့နော်အမျိုးတင်တန်းဖွင့်နေကွာအဲ့တော့သူတို့အတန်းတင်ပေးတဲ့အခါမှာညီမကညီမရဲ့အကကိုကပြရပါဘောနော်အဲဒီလိုပုံစံတင်တင်ပါမယ်ပေါ့အဲ့လို post တင်ရတာပေါ့အဲ့လို post မြင်လို့ရှိရင်သူကအော်အဲ့အကကမယ်ဆိုပြီးတော့အမျိုးတင်တန်းလာအပ်ကြကွာအဆိုတော့အကလေးနဲ့သူတို့ကိုပြပေးရပါဘောနော်ဒီအကတင်မယ်ဆိုပြီးတော့အဲ့ဒါနဲ့ညီမကအဲဒီအကမရရသေးဘူးဒီအကရရမယ်ဆိုပြီးတော့တငယ်ချင်းနဲ့မှုတ်သွားစားတော့အဲ့ ocean ocean ကနေအထွက်ပေါ့နော်အဲတခြားနေရာလဲသွားဖို့ကအချိန်ကတိတ်မရှိတော့ဘူးဆိုတော့နည်းနည်းလဲညနေစောင်းနေပြီဆိုတော့လေတခြားနေရာလဲမသွားချင်နဲ့အဲ့အရှိမှာပဲရက်လိုက်တာအဲ့လိုနဲ့ဒီတိုင်းပဲရိုက်ဖြစ်လိုက်တာပေါ့နော်အဲ့အစားတော့အဲ့တာမွေ ocean ရဲ့ဒီဗာလဲမှန်ရှိရဲ့ဘက်မှာရိုက်တာဒါပေမဲ့နည်းနည်းမှောင်တော့လေလူကနည်းနည်းမှောင်နေတော့ကိုဘက်မှာသွားရိုက်လိုက်မယ်ဆိုပြီးတော့လမ်းကူပြီးတော့အဲ့ platform ပေါ်မှာရက်လိုက်တာအဲ့ဘလူးဖြစ်သွားတယ်လို့ထင်ဟုတ်ကူအာဗာလဲစောနာပြောတယ်လို့ပဲပေါ့နော်တငယ်ချင်းနဲ့မှုတ်သွားစားရဲပြီးတော့အဲ့အတန်းအတွက်ပေါ့နော်အကောက်ကိုပြပေးရမှာသူတို့ဒီအကတင်မယ်ဆိုပြီးပြပေးရမှာဖြစ်တဲ့အတွက်အဲ့နေရာလဲဗီဒီယိုမရိုက်သေးတော့အဲပြီးတော့ညနေလဲစောင်းနေတော့တခြားနေရာမသွားရှိတာနဲ့အဲ့ ocean ရဲ့အရှိပေါ့နော်လမ်းကူပြီးတော့ platform ပေါ်မှာဒီတိုင်းပဲရိုက်ခဲ့လို့တာဒါမှမဟုတ်အဲ့ဒီ page မှာတင်တဲ့အပုတ်ကနောက်တစ်ပုတ်တော့ရှိသေးတယ်ပေါ့နော် million view million ရှိရပါတော့ဒါပေမဲ့ဒါကြောင့်ဘက်ဒီအတွက်ပေါ့နော်အဲ့ဒီ post တစ်ခုရှိသေးတယ် video လေးတစ်ခုအဲ့ million အဲ့ရလဲတပုတ်ရှိရပါတော့နှစ်ပုတ်ပေါ့အဆူလို့ရှင်အဲ့မျိုးကြတော့အဲ့ post နဲ့ပတ်သက်ပြီးပေါ့နော်ညီမလေးကအဲ့ post ကို screenshot နဲ့တင်လိုက်သေးရပါတော့အဲ့ post ကကြတော့ဘယ်လိုလဲဆိုတော့ညီမကစိတ်ထဲမှာလည်းတော့စိတ်ထိခိုက်သွားပါတော့အဲ့ပြောလေစိတ်တော့မကောင်းပေါ့အမျိုးဘာလဲသူပြောတာကြောင့်အသက်အနေနဲ့နည်းစိုင်နေကွာစိုင်နေဆိုတော့လေညီမစိတ်တော့မကောင်းပေါ့နော်ဒါပေမဲ့ကိုကတင်မင်တကာရည်ရွယ်ပြီးတော့မျိုးကတာမဟုတ်ဘူးဆိုတော့လေဟုတ်အကဆိုတော့လေဒီတိုင်းပဲကလိုက်တာဆိုတော့အဲ့လိုကြီးတော့မတွေးမိလိုက်ဘူးပေါ့နော်အဲ့အတွက်လည်းဟိုဘယ်လိုပြောမလဲတောင်းပန်ချင်တာပေါ့နော်တောင်းပန်ပါတယ်လို့အဲ့အတွက်လည်းညီမကအဲ့လိုမစင်းစားပဲနဲ့ကွာမျိုးကတော့ကလိုက်မိရပြီးတော့ဒီမှာရန်ကုန်ကလည်းရန်ကုန်မှာလည်းအဲ့လောက်မကြွမ်းဘူးဆိုတော့လေအဲ့လိုဘာလဲဘာလဲအမျိုးရင်စင်းကန်းစင်းကန်းလာပါလဲမသိဘူးသူတို့ပြောတာတော့အဲ့ဒါလည်းတိတ်ဟိုမသိဘူးဆိုတော့လေအမျိုးကမိသွားတာပေါ့နော်အဲ့အတွက်လည်းညီမကတကယ်အနူးညော့တောင်းမပါတယ်လို့ဘာလဲသူများအဲ့မှာတယောက်ကဝင်ပြီးတော့ပြန်ပြီးတော့ပြောထားပါပေါ့နော်ဘာလဲသူကတဲ့ကိုယ်ကျော်ဆိုတာပါဆိုတော့အဲ့ဒါကိုစောင့်နေရတယ်ပြောတယ်အညီမကတတိယမထားဘူးပေါ့နော်ဒါပေမဲ့အဲ့ဒီဗီဒီယိုပြန်ကြည့်တဲ့အခါမှာဟုတ်တော့ဟုတ်တယ်အဲ့ကားတစီကရက်နေအောင်တော့ तू များကိုယ်တော့ तू မကိုယ်တော့သေးဘူးဒါပေမဲ့ तू ကလည်းဘာဖြစ်လို့ရက်နေလဲဆိုတော့ညီမလည်းတေချာတော့မသိဘူးပေါ့နော်ဟုတ်အညီမရဲ့စာတီကမြိတ်ကပါဟုတ်ညီမလေးကငငယ်ရပေါ့နော်6တန်းနဲ့9တန်း2တန်းကတော့ရန်ကုန်မှာကျောင်းတက်တယ်အဲထတုမှာပေါ့နော်အထကတုဝနာမှာကျောင်းတက်တယ်ပြီးလို့ရှိရင်ဟိုဗာလေးဘိတ်ကိုသွားလိုက်တယ်ဘိတ်ကိုသွားလိုက်ရန်ကုန်လာလိုက်အဲ့လိုပဲပေါ့ဒီမှာအမျိုးအိမ်ရှိရဆိုတော့အမျိုးရန်ကုန်လာလိုက်ဘိတ်သွားလိုက်ပဲအမျိုးပဲဟုတ်အမြဲလုပ်ဖြစ်တယ်ပေါ့နော်အမေကတော့အမြဲ supporting ပေးရပေါ့နော်ညီမကိုအဲဘာကကအရင်လှတယ်ချစ်စရာကောင်းတယ်သူကအမြဲဝင်မှန်တယ်အဲ့လိုလေဟုတ်ဗာလေ post time မှာသူရဲ့မှန်ကတော့မရှိမဖြစ်ပဲအမြဲရှိတယ်သူအမေကကြောက်လေအမျိုးကတာဆိုလှတယ်လှတယ်အဲ့လိုလေကရင်လှတယ်အမျိုးအင်းကြီးပါအစ်စင်မပြေလို့ရှိနေသူကပြောပြရကွာအဲ့လိုမဝင်နဲ့ဟိုလိုဝက်အမျိုးဆိုပိုလှတယ်သူကအမျိုးပြောပြရဟုတ်အဖေကတော့အဖေလဲ supporting ပေးပါတယ်သူကဘယ်လိုလဲဆိုတော့အဲညီမတို့အိမ်ကကြာတော့အရင်ကဆိုလို့ရှိရင်အမျိုးတကြံနေပါလေကြားလို့ရတယ်လေတကြံနေပါလေအမျိုးဘာလဲတကြံနေပါလေကြားလို့ရတဲ့အခါတော့ပေါ့နော်အဖေကကြားတော့အိမ်မှာစောင်းပေါက်တွေဆင်ပေးရသူကဆင်ပေးအမေကတချင်းနေတယ်အဲ့လိုပေါ့အိမ်နောက်မှာဘာလဲထမင်းချိန်နေသူကကတာအမေကအဲ့လိုကတယ်ညီမကလည်းကတယ်ဆိုတော့လေအဲ့လိုအကုန်လုံးကအဆင်ပြေညီမက
ငငယ်တွေကနေအဲ့ဒါဝတ္တနာပါပေါ့နော်ဝတ္တနာပါဆိုတော့ညီမကအမြဲကရဲအိမ်မှာလည်းကရဲပြီးလို့ရှိရင်မျိုးစုံကြီးလည်းចောင်းစုံကြီးမှာလည်းကဖို့ရဲအဲပြီးတော့အမျိုးကလို့ရှိရင်လည်းအဖေနဲ့အမေအမျိုးအစုံကြီးမပါနဲ့ဆိုတားတာလည်းမရှိပေါ့နော်ညီမကအမျိုးပဲသူတို့ကជីជីဖြူဖြူပဲပေးပြီးတော့ပေးပါတာပေါ့နော်ကိုလှုပ်စစ်ချင်တာကိုပေးလို့တယ်ဟောဘလွဲအမှတ်တရအဲရှိတယ်ဟိုဟာငငယ်ကတိုင်းရင်းသားအကတခုကပွဲပေါ့နော်အဲ့ဒါကအဲဗာလဲလူကအများကြီးကတာဆိုတော့လေတိုင်းရင်းသားဝစ်စုံက red and ပေါ့နော်အဲ့တော့ညီမကကြသွားတာကရင်ဝစ်စုံကြတာမာကရင်ဆိုတော့ဒီမှာပက်ကလေညီမကဟိုဗာလဲစပင်ကနည်းဘယ်လိုပြောမလဲကရုံးပေါက်စကင်နဲ့အဲ့တော့ညီမအိမ်မှာဆိုလို့ရှိရင်မျိုးအမြဲကလိညာကွာကတ်ချင်းနဲ့စပင်ကိုဒီထိတ်တစ်ခွက်ကိုညှက်လိုက်တာထိတ်တခွက်ကလည်းပြောင်းသွားတော့တော်တဲ့ကရင်ဝစ်စုံဆိုတော့ဒီမှာပတ်ရလေအတော့အရန်စူးနေဘာလို့တော့ညက်တာလဲဒီတခွက်ပြောင်းသွားလေဟောဒါလေးတော့မှတ်မိပါလေဟုတ်စင်မတက်ကလွဲတာမျိုးမမှတ်မိတော့အဲ့ဒါကြောင့်ငငယ်ကဆိုတော့လေအရန်ကြာပြီဆိုတော့ဟုတ်မမှတ်တော့မှတ်မိတော့ငငယ်တွေကကြာတော့အမျိုးဘလို့ဘလို့သွားမယ်ဆိုတာရေတော့အတိအကျရေတော့ရည်ရွယ်ထားတော့မရှိဘူးဘောနော်အဲကြီးလာတော့မှနည်းနည်းကိုကဟိုနည်းနည်းအလက်တော့ရောက်လာတဲ့အခါကျမှဒန်ဆာအရန်ဖြစ်ချင်တယ်ဒန်ဆာတကယ်ကိုရဲ့အိမ်မက်ပေါ့နော်ငါဒါနဲ့ပဲဟိုတမူဝမ်းချောင်းပြုတ်ချင်တယ်အကားနဲ့ပဲဝါသနာနဲ့ပဲတမူဝမ်းချောင်းပြုတ်ချင်တယ်အဲ့ဒါလေးတခုတော့ရှိရမှာနော်ဟုတ်အခုကတော့စူးစားနေတုံးပဲပေါ့ဘယ်ချင်းကနေစပြီးကားဖြစ်တာလဲဆိုတော့အဖွဲနဲ့လားတတိချက်ချာအဖွဲနဲ့တယောက်ထဲနဲ့ကို့ပါသားကိုကားဖြစ်တာကငငယ်တော့ဆုံကြီးကပေါ့နော်ဆုံကြီးကတယ်ပြီးတော့နောက်ပိုင်းကျတော့ဗလဲစေတန်းပြီးရဲ့အခါစေတန်းပြီးသွားရဲ့အခါပေါ့နော်အဲ့ရနေစပြီးတော့အမျိုးဆိုရှယ်တွေကလည်းနေသုံးများလာဆိုတော့လေ Facebook မှာပြန်ပဲကပြီးတော့တင်နဲ့အမျိုးကဖြစ်သွားတာပါဟုတ်ပြီးတော့အခုဆိုလို့ရှိရင်အမျိုးမန္တလေးကနေ RC ပေါ့နော် RC Studio ကနေပြီးတော့ RC Studio မှာအဖွဲနဲ့အမျိုးတစ်ခါတလေကရတာပေါ့အဲ့ဆိုအရင်ပြော့ပါတယ် RC မှာကရတာအရင်ပြော့ရဲအရင်နဲ့ကြိုက်တယ် RC Studio ကကြာတသက်ရှိရပေါ့နော်သူကအဲ့ရအကျဲကကြာတော့ညီမလေးနဲ့အမျိုးအဆက်အသွယ်တော့နည်းနည်းရှိတယ်ဟုတ်မိဘတိုင်းကတော့အမျိုးအကုန်လုံးလို့လို့ကတော့ပတ်စံရှာစီချင်ကြပါဘူးเนาะညပတ်စံရှာစီချင်တယ်မညီမကအကနဲ့ပဲပတ်စံရှာချင်တာကွာအဲ့တော့သူ့ကိုအမျိုးအိမ်ကိုလည်းတစ်ခါတလေတော့ပြောပြပါတယ်အဲ့ရလည်းနည်းနည်းနားလည်ပေးဟုတ်အဲ့ရတက်ွက်တာတွေပါလို့ရှိဘူးဟုတ်